ွဲရဲနဲ့စောင်းမြစ်ကာလာတော်ကပေါ့မနက်ခင်းတစ်ခုမှာဖျားဝဲပြုတ်ပြီးတာနဲ့နေ့လည်သာစားပြီးတရားထိုင်မယ်လို့တော့အတိမိတ်ဆွေတို့ကဖုန်းဆက်ပြီးတော့ဗီလီမေးချင်လို့အင်နာခဲ့ပါမယ်ဆိုပြီးရောက်ချလာတယ်။သူတို့အိမ်ရောက်လာတော့ဗီလီတွက်ဟောပြောလာရင်လှုပ်ပြီးနောက်တော့ပျောကစစ်ချင်နေဆိုလို့စစ်ပြီးအဲ့လိုပျောကစစ်နေတဲ့အချိန်ဖုန်းတစ်ခုကဝင်လာခဲ့တယ်။ကျောင်းတစ်ကျောင်းမှာကလေးတွေကိုတရားဝင်ပူနေလို့လာပြင်ချင်တယ်။အသင့်ပြေးပေးထားပါတဲ့။ဘလို့ဖြစ်ကြရလဲ။အခုပူးနေတာရေပျောက်ပြီလားဆိုပြီးလဲမိမေကအလုံးတကြီးဖုံးဆက်ပြီးဖုံးကိုချသွားတယ်။ဖုံးဆက်တဲ့သူကလည်းအရင်ကကျွန်တော်စီမှာဘီရင်နေမေးပချမ်းဆက်နေစစ်ဖူးရဲ့သူသူနဲ့အဲ့ဒီကြောင်ကဘလို့ဆက်ဆက်မိလဲမသိပေမဲ့အင်ကပူးနေတဲ့ရှမ်းတိုက်ကိုထွက်ခိုင်းရပြီးလိုအပ်တာရေအမြန်လောက်ကအင်ကဧည့်သည်ကိုပြန်ခိုင်းရတယ်။သူတို့ရှိမှာပုံပြောနေတာဆိုတော့ဘီရင်လာမေးရဲ့သူတွေကစီယာအဲ့ဒီကြောင်ကိုလိုက်ဖို့ပြရမလားအဲ့လိုမေးသေးတယ်ကျွန်တော်ကသူ့ကိုလာခေါ်မှသွားလို့ရတာခုဆန္ဒနဲ့ကိုသွားလို့မရရဲ့စီးရွေရှိတယ်ခဏနေတော့ဖုန်းထက်ဆက်လာတယ်စီယာကျမတို့ခဏနေရောက်ပါတော့မယ်စီယာအသိပြင်ထားပေးပါအဲ့လိုလဲဆိုရောအဝေးစားလဲပြီးလူဝတ်တာတွေကိုထည့်လမ်းထိပ်ကိုထွက်ဆောင်ရတာပေါ့အเจ้าတွေမှာအခုလိုမျိုးအဆုလိုက်တည်းရဲ့ပူတာခဏခဏကြားဖို့နေရတော့ယုံရလက်ခတ်တကယ်ပဲလားလဲမသိတေချာလဲမေးမရနဲ့ကျွန်တော်ကိုလာခေါ်ရတဲ့သူကကားနဲ့လာခေါ်တာဆိုတော့ကားပေါ်ရောက်တော့မှမေးရတယ်ဘလို့ဆက်ဖြစ်ကြရလဲပေါ့သူလည်းတေချာမသိဘူးလို့ပြောတယ်လာခေါ်ရတဲ့သူနဲ့အဲ့ဒီအကြောင်းကဆရာမနဲ့ကညီမတွေလေးသူ့အမကအဲ့လိုဖုန်းဆက်ပြီးအခုညီတောင်းတော့ဆရာကိုကျမလာပြင်တာပဲအခုကျမအမကိုဖုန်းဆက်တော့ဝင်ပူးတာတော့မရှိတော့ဘူးလို့ပြောရစီယာပူရောက်မှအခြေအနေကြည့်ရမှာပဲတရေတကယ်ပူးတာဆိုရင်ကျွန်တော်လာတာသူတိနေတော့ပြီးဆက်ပူးမှမဟုတ်တော့ဘူးကျွန်တော်ရောက်နေရတောင်ပူးနေတော့ဆိုရင်အဲ့ဒါတကယ်တရေပူးရမဟုတ်တော့ဘူးလို့ကျွန်တော်ပြောလိုက်တယ်အဲ့လိုနဲ့ကလေးတွေကြောင်းစင်းတဲ့အချိန်ကလည်းဖြစ်ပြန်တရေပူးရဆိုတဲ့ကြောင်းဆောင်အဝင်မှာလူတွေကလည်းအုံနေကြတယ်ကျွန်တော်ရောက်တော့ကလေးမလေးတယောက်ကအဆောင်ဝင်လောက်မှာမူးလေလို့သူ့တငယ်ချင်းနဲ့ဆရာမလေးကပြုစုနေကြတယ်။ကျွန်တော်လည်းဆရာမလေးကိုဝင်ပူးတဲ့ကလေးမလေးခဏကိုစမ်းခိုင်းရတယ်။ပူနေလားအေးနေလားပေါ့။အေးနေတယ်ဆရာဆိုပြီးပြန်ပြောတော့လောကီလိုက်မှာတရေပူရင်အေးလာတယ်။ညပူရင်ပူရတဲ့သဘောရှိရဲ့။အဲ့ဒီအရာကိုသိရအောင်ခဏကိုကိုစားခိုင်းရတာပါကလေးမလေးကိုအဝင်ထွက်ပေါက်ကနေရုံခန်းတဲ့အထိချွေခိုင်းရတယ်ကလေးမလေးကအဲ့ဒီအချိန်မှာပူးကနေတာရရှိမနေတော့ပဲဝင်ပူးပြီးဖြစ်တဲ့သူတွေဖြစ်နေကြလက္ခဏာတွေဖြစ်တဲ့မူးလာမော်လာကိုခံစားရတာအဲ့လိုနဲ့ကျွန်တော်လဲအကာအကွယ်သဘောမျိုးထပ်ပြီးမပူးရအောင်စိတ်တိုက်နေတဲ့အခါမှာကျောင်းပေါ်ကနေအုံးဆိုပြီးစုံညာတန်းထွက်လာတယ်။ပူးနေပြီဆရာဆိုပြီးကျောင်းသူတွေကအောက်ဆင်ပြီးတော့လာခေါ်ကြတာပေါ့။ကျောင်းဆောင်နေသားကအင်္ဂလိပ်ခေတ်ကပုံစံမျိုးဆိုတော့အခန်းတွေကများပြီးအပေါ်ထက်အောက်ထက်တွေနဲ့ရှိသေးတယ်။အခုကအပေါ်ထက်မှာပြဿနာတက်နေတာကျွန်တော်လဲအောက်ကကလေးမလေးကိုစေးတိုက်ပြီးတော့အပေါ်ပြည့်တက်သွားပြီးတက်ကြည့်ရတယ်။အပေါ်ထက်မှာလဲကလေးမလေးနောက်တစ်ယောက်ကပူးကျင့်တယ်လို့လို့မူးလဲနေတယ်လို့လို့နဲ့တငယ်ချင်းကလေးမတွေကဝိုင်းပြီးရက်ခတ်နေကြတာပေါ့ကျွန်တော်လဲကလေးမလေးကိုဆရာမရဲ့နားနေကန်းထဲကိုရွှေ့ခိုင်းရတယ်အခုကလေးမလေးကိုလဲစိတ်တိုက်ဖို့လုပ်နေတော့ကြောက်ပြီးတုံနေတာပဲအသက်ရှူကျက်နေတာရယ်လဲဖြစ်နေရယ်ဆိုပြီးပြောလာတယ်ကျွန်တော်လဲကလေးမလေးကိုထပ်ပြီးပူပတ်နိုင်ခြင်းမရှိအောင်အမိတ်နေပြန်လိုအပ်တာရယ်လဲလှုပ်ပေးနေတော့ဆရာမနားနေကန်းထဲမှာအတမ်းမဆီယာမရဲ့ကျောင်းဆီယာမကြီးရဲ့ကရောက်နေကြတယ်ကျောင်းဆီယာမကြီးနားမှာကလေးမလေးတယောက်ကဆီယာမကြီးကိုတခုခုတေချာပြောပြနေရတာရှိတယ်။ဘာတွေပြောနေမှန်းတော့ကျွန်တော်လည်းတေချာမသိပါဘူး။အဲ့ဒီအချိန်မှာဝင်ပူးကြည့်တယ်လို့ဖြစ်နေတဲ့ကလေးမလေးကိုကြည့်ပြီးသူတို့တခုခုမှားထားရဲ့ဆိုတာကျွန်တော်အာရုံနဲ့ပေါ်လာပါတယ်။
ကျွန်တော်လည်းသူတို့တခုခုအမားလုပ်တယ်ဆိုပြီးဆရာမကြီးကိုပြောမယ်လို့တော့ဆရာမကြီးကကလေးတယောက်ကဝန်ခံနေပြီဆိုပြီးတော့ကျွန်တော်ကိုလှန့်ပြောပါတယ်ဒီကလေးတွေအုပ်စုကမုံစားချောင်းစင်းတို့ကချာလီတရေခေါ်ရဲ့နေကိုတုံးပြပြီးတော့တရေခေါ်နေကိုကစားထားတာမုံစားချောင်းစင်းပြီးချောင်းပြန်တက်တော့တရေခေါ်နေကစားထားတဲ့ကလေးမလေးတယောက်ကိုဝင်ပူးတာကနေစတာပဲကျွန်တော်လည်းဆရာမကြီးကိုပြောရတယ်အခုကလေးတွေကိုချောင်းအမြန်ဆင်းပေးလိုက်ပါဝင်ပူးတာကိုဝိုင်းအောင်ကြည့်နေကြတော့ပိုလျှော့ကုန်မယ်လို့ပြောရတယ်နောက်ပြီးဆရာမတွေကအဲ့ဒီအချိန်မှာဝင်ပူးတဲ့ကလေးတွေရဲ့မိဘကိုဖုံးဆက်ပြီးတော့လာကြိုခိုင်းနေတယ်ကလေးတွေအကုန်လုံးလည်းချောင်းဆင်းပြီးတဲ့အချိန်ဆရာမကြီးနဲ့အတန်းမှန်ဆရာမတွေပဲကျန်တော့တဲ့အချိန်မှာဖြစ်ပုံကိုမေးရတယ်ကျွန်တော်မရောက်ခင်ကတော်တော်လေးတောင်းကျက်နေဆိုပဲခုံနေကန်တာအဝေးကြီးကိုလွင့်ကုန်တယ်နောက်ပြီးတော့ကျောင်းမင်းလေးဘောက်ကနေခုံချမယ်ဆိုပြီးလည်းလှုပ်တာရရှိတယ်ဇလန်းစတာကကောင်မလေးတယောက်ကိုအဖြူရောင်ကောင်းဝင်ဝှက်ထားတဲ့မိမကငါနဲ့လိုက်ခဲ့ဆိုပြီးခေါ်တာကိုအဲ့ဒီကလေးမလေးကညင်းတဲ့ချိန်ကစပြီးကျောင်းလေးကလုံးမှရှိတဲ့ကျောင်းသူတွေတယောက်ပြီးတယောက်ကူးတာပဲတဲ့ဇလန်းဆောင်ကိုလည်းသိရပြီဖြစ်လို့ကျွန်တော်မြင်တာကိုလည်းဆရာမကြီးနဲ့ဆရာမတွေကိုပြောပြရတယ်။ဒီရဆောင်မှာငကိုကလေးကသူကရှိနေတာ။သူကသူ့ဘာသာသူနေတဲ့သူ။နောက်ပြီးသူကမြန်မာမဟုတ်ဘူး။နိုင်ငံခြားသူဘာသာကြခရီးယား။သူရှိနေတာအနည်းဆုံးနှစ်တရာနီးပါးကိုရှိနေတော့ပြီ။နောက်ပြီးဒီနေရာမှာသူကအင်ရှင်ပဲဆရာမနဲ့ကျောင်းသူကျောင်းသားတွေကဧည့်သည်ဆိုတာကိုချင်းပြရတယ်ဆရာမကြီးကတော့သူ့အရင်ကျောင်းတွေမှာအတွေ့အကြုံရှိလို့အနှက်ပြန်ဖုန်းကြီးပင့်ပြီးကမဝါရွတ်ခိုင်းမယ်လို့ပြောလာတယ်ကျွန်တော်လည်းသတိပေးရတယ်ကမဝါရွတ်တာကသူ့အတွက်ပိုဆိုးသွားစေနိုင်တယ်အခုကိစ္စကသူ့အလိုမဟုတ်ဘူးကလေးတွေကအမားလုပ်မိတာသတိနည်းနဲ့တော့လုပ်ပါဆိုပြီးပြောရတယ်ကျွန်တော်မပြန်ခင်လိုအပ်တာရေလောက်ပေးပါမယ်လို့ပြောလိုက်တဲ့အခါမှာဆရာမကြီးကလည်းဆရာလိုအပ်တာရှိရင်ဆရာမတွေကိုပြောနိုင်တယ်လို့ပြောလာပါတယ်။ဆရာမတွေကိုစပူတဲ့အခန်းတွေကိုလိုက်ပြခိုင်းတဲ့အခါမှာဆရာမတွေကလည်းသူတို့အခန်းကျောင်းတော့တည်ပုံရတယ်။ထပ်ခိုးမှာတရေကနေရဆိုတဲ့အကြောင်းအဲ့ဒီတရေနေရနေရာကိုအလုံးပိတ်လို့မရဘူး။ပိတ်တာနဲ့တွေးထက်တန်ရတခုမဟုတ်တခုဖြစ်တယ်ဆိုပြီးပြောလာပါတယ်။အဲ့ဒီလိုနဲ့ဆီယာမတွေကိုအခန်းတကားကြီးပိတ်ပြီးအကုန်အောက်ဆင်ခိုင်းရတယ်။ကျွန်တော်အမင်းပြန်မှဖြစ်လို့အကုန်အပြင်ထွက်ပြီးပါ။ကျွန်တော်ကအပေါ့ဝမှနေပြီးမိကရက်ခံစရာရှိရာတွေပြောအမင်းပြန်စရာရှိရာပြန်ပြီးဆီယာမတွေကိုမနဲ့ပြန်ဖုံးဖုံးနှုတ်ကြွလာတဲ့အခါမှာကမဝါရုတ်ခန့်နေရင်အရင်ဆုံးဒီနေရာမှာမကျွတ်မလွတ်တည်ရှိရင်မနေဖို့အမားပါသွားရင်ဝင်မယူဖို့ဆိုတာပြောရမယ်ဆိုပြီးသိချာမှာခဲ့ပါတယ်ကျွန်တော်ကိုလားခေါ်ရသူရဲ့ကားဟုံမောင်းတဲ့ဦးကြီးပြောတာကအဲ့ဒီအဆောင်မှာသူ့ကိုကြောင်းတဲ့ကလေးကနာမည်ကြီးတဲ့ဘိုးမတရေဆိုတာရှိရလို့တိုက်တိုက်ဆန်ဆန်ပဲပြောလာပါတယ်အဲ့ဒီလောက်ဆိုရင်တရေရဲ့တတန်းကိုခံမှန်းလို့ရနေပြီးတော့တရေနဲ့လူဆိုတာစီးတစ်ခုထားရင်သူတို့ကိုဘာမှမလုပ်ဘူးကလေးတွေကလည်းမစမ်းမစော့ဘူးဆရာမတွေကိုလည်းမှားထားခဲ့ရပါတယ်။အနှံ့ပြန်ရောက်တော့ကျောင်းဆရာမကြီးကနာမည်ကြီးဆရာတော်တွေကိုပြစ်ဖိတ်ပြီးတော့အနေရကင်းပရိယုတ်မိတ္တတုတ်တွေရုတ်အဲ့ဒီအချိန်မှလည်းဝင်ပူးတဲ့သူတွေလည်းရှိတယ်ဆိုပြီးကြားသိရတယ်။နောက်ဆုံးတော့ဆရာတော်ကြီးကမိတ္တရက်ခံပြီးတရေမကိုမိမိဖုန်ကြီးကြောင့်ကိုလိုက်ခဲ့ဖို့ခေါ်သွားလိုက်ရပါတယ်။အဲ့ဒီနောက်ပိုင်းဥက္ကဋ္ဌကိစ္စတွေမကြားရတော့ပါဒီနေ့ထိပါဟုတ်ကဲ့ပါရှင့်လေတက်ကလောက်ရဲ့တရေပုံမြင်ပြောရဲ့အစီအစဉ်ကဒီမှာပဲပြီးဆုံးသွားပါပြီ။နောက်ထပ်လည်းအသစ်အသစ်တွေကိုနားထောင်ဖို့အတွက်ဒီ channel လေးကို subscribe လုပ်ပေးကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။